ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့စင်စာဖြတ်တောက်မှုကြောင့်နိုင်ငံပိုင်ရုပ်သံကနေမိန်ကုံးမထုတ်လွှင့်မှုဆုံးဖြတ်လိုက်တဲ့နိုင်ငံရေးပါတီအနေဆုံး6ခုရှိသွားပါပြီ။မြစည်းမကနေအော်တိုဘာလ၄ရက်နေ့အထိစုံစမ်းရထားသလောက်မိန်ကုံးစင်စာဖြတ်တောက်ခံရတဲ့ပါတီ၁၀ပါတီရှိခဲ့ပြီးစင်စာဖြတ်တောက်လို့တပိတ်မှောက်တဲ့နိုင်ငံရေးပါတီ၆ပါတီရှိလာတာပါ။အဲ့ဒီပါတီတွေကတော့ပြည်သူ
ဖွဲ့ချုပ်ပါတီတို့ဖြစ်တယ်လို့သိရပါတယ်။ ဒီ ပါတီ တွေ ဟာ အခု ဆိုရင် မြန်မာ ရုပ်မြင် တန်ကြားက 15 မိနစ် ကြာ ပြောခွင့် ပြုထားတဲ့ မဲဆွယ် မိန်ခွန်း ကို ရိုက်ကူး ထုတ်လွှင့်မှု မပြုတော့ဘူး လို့ သိရပါတယ်။ ပါတီ မဲဆွယ် မိန်ခွန်း ရဲ့ အရေးပါတဲ့ အချက်လက် စာသားတွေ ကို စင်စာ ဖြတ်တောက်လိုက်တဲ့ အတွက် ဟောပြောမှု မလုပ်တော့ဖို့ ဆုံးဖြတ်လိုက်တာ ဖြစ်တယ် လို့ ဓနု မျိုးသားများ အဖွဲ့ချုပ် ပါတီ ဥက္ကဋ္ဌ ဦးတင်မောင် ဦးက မျိုးစီမာ ကို ပြောပါတယ်။ အဲ့ဒီကဲမှာသူတို့ဖြတ်တောက်လိုက်တဲ့ဟာက ပြည်လင်းရိုးသားမှု မရှိတော့ စစ်စာမြင်နိုင်မှုညာ အပေးယူမမြတ်တော့ဝိသမလောဘကြီးမှုအတအကျုံးရောက်မှုများကဒီရင်းရင်းရင်းအလင်းရောက်မသားမင်ခင်နေသေးတာဆိုတဲ့တာသားတွေကသူကဖတ်ပါတယ်ဆရာမ။ဤသို့ဤနေနေဒီသားတစ်ခုကိနေတစ်ခုအဖြစ်ဖြစ်ဖြစ်တုတ်တဲ့ရေကိုနိုင်ငံရေးတပ်ကြီးတစ်ခုကတည်းကထောင်ရပေးနိုင်ပြီဖြစ်ပြီးပြည်ုံဟောပြောခြင်းနဲ့တဲ့ဝင်ယုံကြည်ခြင်းတို့မှာ ဖက်ဒရယ်ဒီမိုကရေစီဂျွန်ကာဂျွန်ကာစင်တန်ရေကိုမိလောင်တိုက်တွင်းခင်းတာဖြစ်ပြီးတပတိအာနာစင်ကျင်းနေတို့ရေကျချီချီပြလာနိုင်ခြင်းပြီးပြည်တော်စုနိုင်ငံတော်အတွက်အန္တရာယ်ကြီးမားတာပါတယ်ဆိုတာစာတော့သူကဖတ်တော့ပါတယ်ဆရာမ။စင်ကာတော့ပါတယ်။အဲ့ဒီကစားနေပါတဲ့တော့ကျွန်တော်တို့ကရေးပါတဲ့စီစာဒါလေးစီကိုသူကဖတ်တာခါကျတော့ကျွန်တော်တို့ကလည်းဒါဒီစီကိုကြောင်းပြန်လိုက်တယ်ကျွန်တော်တို့လူ့မျိုးပံကြားနေကြတဲ့တော်တော်မဟုတ်ပြောတော့ပါဘူးပေါ့နော်။လူ့ပေါင်းတဲ့ဒီမိုကရက်တစ်ပါတီရဲ့မဲဆွယ်မိန်ခွန်းမှာကျင်းနီစီမံကိန်းလှုပ်ဆောင်နေတဲ့လက်ဘရောင်းတောင်အရေးအပါအဝင်မြေယာအရေးပရိပခအကြောင်းလေသမားအခွင့်အရေးလိုဟာမျိုးတွေကိုရွေးကောက်ပွဲကော်မရှင်ကစင်စာဖြတ်တောက်ခဲ့တယ်လို့သိရပါတယ်။ဒဝဲတိုင်းသားများပါတီကပြောခြင်းနဲ့အစိုးရအဆက်ဆက်တင်းတင်းနိုင်တိုင်းဒေသကြီးမှာပ
ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူ့ရွေးကောက်ပွဲကော်မရှင်ရဲ့စိတ်ကြိုက်တိဖြတ်တာဖြစ်တဲ့အတွက်မလွင့်မှုဆုံးဖြတ်လိုက်ရတာဖြစ်တယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကြည်ကပြောပါရယ်။မဲဆွယ်မိန်ကုန်းကိုရွေးကောက်ပွဲကော်မရှင်ရဲ့စိတ်ကြိုက်တိဖြတ်တာဖြစ်တဲ့အတွက်မလွင့်မှုဆုံးဖြတ်လိုက်ရတာဖြစ်တယ်လို့